အားလုံးပဲမင်္ဂလာပါ UK Match Day ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေဒီကနေ့ရဲ့နောက်ဆုံးရအားကစားသင်းတွေကိုကြည့်ရမယ်ဆိုရင်တော့ Atletico Madrid ရဲ့တိုက်စစ်မှု Luis Suarez ကတော့မနေ့ညကစားခဲ့တဲ့ Valencia နဲ့ပွဲမှာတကူသွင်းခဲ့တယ်အဲ့ဂိုးဟာဒီနေ့ရာသီအတွက် La Liga မှာ12ဂိုးမြောက်သွင်းကိုဒါသူ့အတွက် Atletico Madrid ရဲ့ La Liga 15ပွဲမှာ12ဂိုးသွင်းနိုင်ခဲ့တာ La Liga သမိုင်းမှာဆိုရင်တော့ Cristiano Ronaldo ကပထမဆုံး15ပွဲမှာ13ဂိုးသွင်းနိုင်ခဲ့ပြီးနောက်ပိုင်းLuis Suarez တဲ့အကောင်းဆုံးစံချိန်ကိုရခဲ့တာပါဒီကိုကလည်းလက်ရှိမှာအမှတ်ပေးစရာမှာထိတ်မှာဦးဆောင်နေပြီးအမှတ်ဖြတ်ထားပြီးတော့ဒီနေ့ရာသီမှာ Luis Suarez ကလည်းအကောင်းဆုံးခြေစွမ်းပြနေတာပါချိန်ထဲမှာပဲ Real Madrid အသင်းကနွေရာသီမှာသူတို့ခေါ်ဖို့ပြစ်မှတ်ထားတဲ့ Kylian Mbappe ကအသင်းမှာဆက်နေမယ်လို့ရေးမွေထွက်ပေါ်လာပြီးနောက်ပိုင်း Real ကတော့ Borussia Dortmund ရဲ့တိုက်စစ်မှု Haaland ဘက်ကိုပြောင်းလဲစိတ်ဝင်စားလာပါတယ် Haaland ဟာလက်ရှိမှာခြေစွမ်းပြနေပြီးတော့အသက်20သာရှိသေးတယ် Kylian Mbappe ကိုရဖို့ခက်ခဲလာတာကြောင့် Haaland ကိုပြောင်းလဲခေါ်ယူဖို့အဓိကပြစ်မှတ်ထားနေတယ်လို့ဆိုပါတယ်ချိန်ထဲမှာပဲ Barcelona အသင်းကလည်းဒီနေ့ဆောင်းရာသီတွေးခွက်တဲ့မှာ Eric Garcia နဲ့ Liverpool ရဲ့ Jorginho Wijnaldum တို့နှစ်ယောက်ကိုခေါ်ယူနိုင်ဖို့ခက်ခဲသွားပြီလို့ဆိုခဲ့တယ်ဒါပေမဲ့နွေရာသီမှာတော့ဒီစားမနှစ်ယောက်ဟာအသင်းကိုတိကျပေါက်ပြောင်းလာလိမ့်မယ်လို့ Barcelona ဘက်ကယုံကြည်နေတာပါမေရာသတင်းသားရဲ့အဆိုအရ Barcelona အသင်းဘက်ကတာဂက်ထားတဲ့ Eric Garcia ရော Wijnaldum တို့ကရာသီကုန်မှာစာချုပ်သက်တမ်းကုန်ဆုံးမှာဖြစ်ပြီးCatalan Club ကိုပြောင်းရွှေ့ဖို့လဲစိတ်အားထက်သန်နေကြတယ်လို့ဆိုပါတယ်။ဘာဆိုနာအသင်းရဲ့နောက်ခံလူဟောင်းဖြစ်တဲ့ Lucas Digne ကတော့2018ခုနှစ်တုန်းကသူအသင်းကထွက်ခွာဖို့ကြိုးပမ်းတဲ့အချိန် Everton ကသူ့ကိုခေါ်နေချိန်မှာဘာဆိုနာကတားဆီးခဲ့တယ်လို့ဆိုခဲ့ပါတယ်။ဘာဆိုနာမှာ200တီကစားခဲ့ပြီးမှပွဲ20ကျော်သာကစားခဲ့ရတဲ့အတွက်သူ့အနေနဲ့ကစားချိန်မလုံလောက်တဲ့အတွက်ဘာဆိုနာကတားဆီးတဲ့ကြားတွေက Premier League Club Everton အသင်းကိုပြောင်းရွှေ့ဖို့ဆုံးဖြတ်ခဲ့တယ်ဆိုတဲ့ကြောင်းသူကဝန်ခံခဲ့တာပါ။ Chelsea ဘက်ကကွင်းလင်ကစားမှာ Billyမော့ကတော့အသင်းမှာအတိုင်းအတာတစ်ခုထိကစားကွင်းရနေပေမဲ့ဒီဆောင်းရသည့်ဈေးကွက်မှာပဲသူ့ကိုကလပ်တင်းကအငှားချသွားပွဲရှိတယ်လို့ဆိုပါတယ်လူတန်တောင်းတဲ့ပွဲမှာခြေစွမ်းပြခဲ့ပေမဲ့ငှားချဖို့စဉ်းစားထားကြောင်းနဲ့သူ့ရဲ့အရေးသွေးတိုးတက်လာဖို့အတွက်အခြားကလပ်တင်းကိုတွားရောက်အငှားကစားဖို့လိုအပ်တယ်ဆိုပြီးတော့ British Media တွေကသုံးသပ်နေကြတဲ့အချိန်အငှားချမဲ့အသင်းကိုရှာဖွေလျက်ရှိတယ်လို့ဆိုပါတယ်လီဗာပူးရဲ့နီးပြယာဂန်ကလော့ကတော့ဘိုင်မြူနစ်ရဲ့နောက်ခံလူဒါဗစ်အာလာဘာကိုခေါ်ယူနိုင်ဖို့ကြိုးပမ်းမှုရှိနေသည်တစ်ချိန်တည်းမှာပဲအသင်းတာဝန်ရှိသူတွေကိုပြောထားတာကအာလာဘာကိုအရခေါ်ယူပေးဖို့တောင်းဆိုထားတယ်အလွတ်ပြောင်းရွှေ့ဆိုပေမဲ့လည်းထိတ်တန်းကလပ်တွေအများကြီးခေါ်ကျင်တဲ့သူကိုမရရအောင်ခေါ်ပေးဖို့ဘိုးဖွဲ့ကိုတောင်းဆိုထားတာပါအာလာဘာဟာ28နှစ်ရှိပြီးဘယ်နောက်ခံလူသားမကဘိုးနောက်ခံလူဖြစ်ပါကစားနေသူဖြစ်လို့သူ့ကိုအရခေါ်ယူပေးဖို့ဘိုးဖွဲ့ကိုတောင်းဆိုထားတာပါချိန်ထဲမှာပဲလီဗာပူးကစိတ်ဝင်စားနေတဲ့ Belgian လူငယ်ကစားမ Jeremy Doku ကိုတော့ရရှိဖို့ခက်ခဲသွားပြီးတော့သူက German Club အသင်းငယ်တစ်သင်းကိုပြောင်းရွှေ့ဖို့စဉ်းစားနေတယ်လို့ဆိုပါတယ်အသက်19နှစ်20ရွယ်ပဲရှိတဲ့လူငယ်ကစားမလေးဟာသူ့ရဲ့ကစားမဘဝထိတ်တန်းကလပ်တွေကိုမရောက်မီပြင်သစ်နဲ့ဂျာမနီဘက်ကအသင်းငယ်တွေကိုပြောင်းရွှေ့သွားဖို့စဉ်းစားနေတယ်လက်ရှိမှာတော့ပြင်သစ်ကလပ် Rennes ကသူ့ကိုခေါ်ယူဖို့လုပ်နေပြီးတော့မှအဲ့ဒီကတဆင့်သူ့ရဲ့ကစားမဘဝကိုတိုးတက်အောင်လုပ်ပြီးမှထိတ်တန်းကလပ်တွေကိုပြောင်းရွှေ့ကစားဖို့ကြိုးပမ်းသွားမယ်လို့ဆိုခဲ့တာပါလီဗာပူးအသင်းကဒါဘီကောင်တီအသင်းရဲ့လူငယ်ကစားမဂိုဒန်ကိုလည်းခေါ်ဖို့လုပ်နေတယ်16နှစ်အရွယ်ပဲရှိတဲ့အဲ့ကစားမကို Manchester United, Tottenham Hotspur နဲ့တခြားကလပ်တွေကစိတ်ဝင်စားနေပေမဲ့လီဗာပူးကတော့သူ့ကိုအရခေါ်ယူနိုင်ဖို့ကြိုးပမ်းနေတယ်လူငယ်ကစားမလေးကတိုက်စစ်မှုတစ်ယောက်ဖြစ်ပြီးတော့ယာဂန်ကလော့အနေနဲ့အနာဂတ်မှာအသင်းအတွက်အရေးပါတဲ့စီမံကိန်းမှာပါဝင်နိုင်တဲ့ကစားမဖြစ်လို့သူတို့ဘက်ကတာဂက်ထားရတယ်လို့ဆိုတာပါ United ရဲ့ကွင်းလင်ကစားမ Donny van de Beek တယောက်ကစားခွင့်မရဘဲရုန်းကန်နေရတဲ့အချိန်သူ့ရဲ့အခွင့်အရေးမကြခင်ရောက်လာလိမ့်မှာဖြစ်တဲ့အတွက်ကြောင့်သူ့အနေနဲ့သီးခံပြီးဆောင်ဆိုင်နေတယ်လို့ဆိုပါတယ်လက်ရှိမှာ Donny van de Beek က IS ကနေယူရို40နဲ့ပြောင်းလာခဲ့ပြီးနောက် United မှာပုံမှန်ကစားခွင့်မရဘဲရုန်းကန်နေရတယ်ဒါကြောင့်သူ့အနေနဲ့အသင်းကထွက်ခွာသွားမယ်ဆိုတဲ့သတင်းတွေကိုတော့ညှင်းဆိုထားပေမဲ့သူ့ရဲ့အခွင့်အရေးဟာမကြာမီချိန်တွင်ရောက်လာဖို့ရှိတဲ့အတွက်ကြောင့်သူ့အနေနဲ့သီးခံဆောင်ဆိုင်လျက်ရှိတယ်လို့ဆိုပါတယ် Manchester United အသင်းရဲ့နီးပြဆိုရှာကတော့ကစားမတွေဝန်ထမ်းတွေနဲ့အသင်းတာဝန်ရှိသူတွေကကျွန်တော်တို့အသင်းကစားပုံကိုအားရကြည်နက်လျက်ရှိတယ်လို့ဆိုပါတယ်အသင်းကပွဲစဉ်တော်တော်များများမှာနောက်ကလိုက်ကစားခဲ့ရပေမဲ့သူတို့အသင်းရဲ့ရုပ်ပိုင်းဆိုင်ရာစိတ်ပိုင်းဆိုင်ရာအများကြီးတိုးတက်လာပြီးတော့အကောင်းဆုံးပုံစံကိုရောက်ရှိနေခဲ့တယ်ဒီလိုပုံစံမျိုးပဲဆက်ပြီးကစားသွားဖို့သူတို့ဘက်ကမျှော်လင့်ထားတယ်အကောင်းဆုံးခြေစွမ်းကိုဆက်ထိန်းထားလိုက်မယ်လို့ဆိုခဲ့တာပါUnited ရဲ့အဓိကကွင်းလင်ကစားမဖြစ်တဲ့ဖော့ပါရဲ့အနာဂတ်ကလည်းမရေရာပဲဖြစ်နေသေးဖြစ်တယ်ဖော့ပါဟာဆိုရှာအသင်းမှာအကောင်းဆုံးခြေစွမ်းပြနေသူပါဒါပေမဲ့ပြဿနာကသူ့ရဲ့ agent ဖြစ်သူကရာသီကုန်မှာအသင်းကထွက်ခွာသွားမယ်လို့ထုတ်ဖော်ပြောကြားထားဘူးတာပါ Juventus ကအပါဝင်တစ်ဖက်က Real Madrid ကလည်းဖော့ပါကိုစိတ်ဝင်စားနေတယ်ဒါပေမဲ့ဆိုရှာကိုယ်တိုင်ကဖော့ပါရဲ့အနာဂတ်ကိုတေချာမသိသေးပေမဲ့ကစားမဟာစာချုပ်တိချုပ်ဆိုသွားပွဲရှိတယ်လို့ဆိုပါတယ်ဒါ British Media တွေအဆိုအရ
ဖော့ပါရဲ့ agent ဖြစ်သူကိုတိုင်ကသူ့ရဲ့ကစားမကိုအသင်းမှာဆက်နေဖို့ဖြောင်းဖြနိုင်စွမ်းရှိပြီးသူသာလင်အသင်းမှာဆက်နေဖို့အဓိကလှုပ်ဆောင်ပေးနိုင်တဲ့သူဖြစ်တယ်လို့ဆိုခဲ့တာပါ United အနေနဲ့လက်ရှိမှာ Declan Rice ကိုခေါ်ဖို့လုပ်နေတယ် Rice ကခြေစွမ်းပြနေတဲ့ Western ကွင်းလေကစားမလေးပြောင်းရွှေ့ကြီးကိုပေါင်တန်း90တိဈေးချထားတဲ့အတွက် Chelsea နဲ့အပြိုင်ရခေါ်ဖို့လုပ်နေတယ် Declan Rice ကို Manchester United ကစိတ်ဝင်စားတာတော့ကြာခဲ့ပြီဒါပေမဲ့ Chelsea တင်ကတော့ပြီးခဲ့တဲ့နွေရာသီတစ်လျှောက်လုံးမှာရခေါ်ယူဖို့ကြိုးပမ်းခဲ့ရင်က United အနေနဲ့သူနဲ့အပြိုင်ခေါ်ဖို့လုပ်နေတာပါပြောင်းရွှေ့ကြီးကပေါင်တန်း90 Western ကဈေးသက်မှတ်ထားပြီးတော့ရာသီကုန်မှာရောင်းချမယ်လို့စီစဉ်ထားတဲ့အတွက် Chelsea နဲ့သူ့ကြားမှာပြိုင်ဆိုင်မှုပြင်းထန်စွာနဲ့ England ကွင်းလေကစားမကိုခေါ်ယူသွားပွဲရှိတယ်လို့ဆိုပါတယ် Fenerbahce အသင်းကဥက္ကဋ္ဌဖြစ်သူကအိုဈေးကိုခေါ်ယူနိုင်ဖို့အတွက်ပရိသတ်တွေကိုကူညီပေးဖို့တောင်းဆိုခဲ့ပါတယ်ပရိသတ်တွေကအိုဈေးကိုပလတ်စာပေးတာတို့အိုဈေးကိုပေးချရမယ်လောက်ခလာစာတွေသူ့ကိုပေးရမယ်အပိုစုကြီးတွေကိုပရိသတ်တွေအနေနဲ့ငွေကြေးထောက်ပံ့ပေးဖို့ဥက္ကဋ္ဌကတောင်းဆိုခဲ့တယ်အထူးဖြင့် Fenerbahce ဥက္ကဋ္ဌကပရိသတ်တွေအနေနဲ့အိုဈေးကိုသူတို့အသင်းမှာမြင်ချင်နေဆိုရင်ဖြစ်နိုင်ရင်သူတို့ကိုငွေကြေးအတိုင်းအတာတစ်ခုထိထောက်ပံ့ပေးဖို့တောင်းဆိုခဲ့တယ်လို့ဆိုပါတယ်လက်ရှိမှာတော့အိုဈေးကမနေ့ကစာချုပ်ချုပ်ဆိုသွားခဲ့ပြီးနောက်သူ့ရဲ့လောက်ခလာစာကတစ်ပတ်ကိုပေါင်6000ရရှိမှာဖြစ်ပြီးအပိုစုချင်းငွေက9တန်းလောက်ထိရရှိမှာလည်းဖြစ်ပါတယ်တခါ Arsenal အသင်းရဲ့နောက်ခံလူဟောင်းဖြစ်တဲ့ Socrates ကလည်းအသင်းနဲ့စာချုပ်ဖြတ်သိမ်းသွားပြီ German club အသင်းတွေကစိတ်ဝင်စားနေလို့တစ်ဖက်က Lazio ကလည်းသူ့ကိုခေါ်ချင်တယ်လက်ရှိမှာတော့သူ့ရဲ့မွေးရမြေက Olympiacos အသင်းက Greek ကိုပြန်ခေါ်ဖို့လုပ်နေတယ်အဲ့ဒီအချိန်ထဲမှာပဲ Liverpool အသင်းကဒီ Socrates ကို Greek ကိုမပြန်ခင်မှာအရခေါ်ယူဖို့ကြိုးပမ်းနေတဲ့ယာယီစာချုပ်နဲ့ Socrates ကို Liverpool ဘက်ကခေါ်ယူဖို့ကြိုးပမ်းမှုပြုလုပ်ခဲ့လို့ Liverpool ကလည်း Socrates ကိုဆက်သွယ်မှုပြုလုပ်ထားတယ်လို့ဆိုပါတယ်လက်ရှိမှာတော့ Jurgen Klopp အနေနဲ့ခံစည်းမှုတယောက်ကိုအသေးအတန်လိုနေပေမဲ့အသင်းဘက်ကဝယ်ပေးဖို့အစီအစဉ်မရှိတာကြောင့်အခုလိုမျိုးကြိုးပမ်းနေတယ်လို့ဆိုထားတာပါ Socrates ရဲ့ agent ဖြစ်သူကတော့ Olympiacos နဲ့ပြောင်းရွှေ့ဖို့ကသာအဓိကဆွေးနွေးနေတယ်လို့ဆိုပါတယ်တခါ Monaco အသင်းကလည်း Arsenal အသင်းကအငှားနဲ့ပြန်လာတော့မဲ့ကွင်းလေကစားမှာ Lucas Torreira ကိုလိုချင်တယ် Torreira က Atletico Madrid ကိုတွားကစားရင်ကစားခွင့်မရဘဲရုန်းကန်နေရတယ်အဲ့အတွက်ကြောင့်သူ့ကိုအရခေါ်ယူဖို့ Monaco ကကမ်းလှမ်းခဲ့တယ်3နှစ်ခွဲစာချုပ်နဲ့ကမ်းလှမ်းထားလို့ Torreira ကို Fiorentina Lazio အသင်းအပြင် Genoa အသင်းတွေကလည်းခေါ်ဖို့လုပ်နေတယ် Arsenal အသင်းကတော့ Atletico Madrid ကပြန်လာခဲ့ရင်တော့သူ့ကိုထပ်ပြီးငှားချဖို့နဲ့ Monaco ကိုပြီးသက်ရောင်းချပွဲရှိတယ်လို့ဆိုပါတယ် Juventus အသင်းကလည်းလက်ရှိမှာခြေစွမ်းပြနေတဲ့ American တောင်ပံကစားမ McKennie ကိုအပြီးသက်ဝယ်ယူဖို့စီစဉ်နေပါတယ် Schalke အသင်းကနေအငှားနဲ့ပြောင်းလာတဲ့ဒီကစားမလေးကလက်ရှိမှာ Serie A မှာခြေစွမ်းပြနေတဲ့ Andre Pirlo ရဲ့အဓိကကစားမဖြစ်လို့ပြီးသက်ဝယ်ယူဖို့ကိုသာပြုလုပ်နေတာပါ Schalke ကတော့သူ့ကိုယူရို19တန်းပေါင်18တန်းလောက်နဲ့ရောင်းချပွဲရှိနေပြီး Juventus ကရာသီကုန်မှာအပြီးသက်ခေါ်ယူသွားဖို့စတင်ဆွေးနွေးသွားမယ်လို့ဆိုပါတယ် Juventus အနေနဲ့ Bayern Munich ရဲ့ကစားမ2ယောက်ကိုလည်း target ထားနေပါတယ်တယောက်ကတော့အသင်းကထွက်တော့မဲ့ Tolisso ဖြစ်ပြီးတော့ Tolisso ကို Manchester United တို့ Tottenham Hotspur အပြင်ထိပ်တန်းကလပ်တွေကလိုချင်တဲ့အချိန် Juventus ကအဲ့ကစားမကိုလာချင်နေလို့နောက်တစ်ယောက်က Joshua Zirkzee ဆိုတဲ့ကစားမကိုလည်းလိုချင်နေသူတို့2ယောက်လုံးကို Juventus ကစောင့်ကြည့်နေပြီးတော့အခွင့်အရေးပေးခဲ့ရင်တော့စောင်းရာသီကာလမှာပဲအရခေါ်ယူသွားပွဲရှိတယ်လို့ဆိုပါတယ် Manchester City ရဲ့နီးပြဖက် Guardiola ကတိုက်စစ်ပိုင်းအားနည်းမှုတွေ Inter Milan ရဲ့တိုက်စစ်မှု Lautaro Martinez ကိုအဓိကပြစ်မှတ်ထားနေစေလို့ဆိုပါတယ် Haaland ဟာသူတို့နဲ့သတင်းထွက်ခဲ့ပေမဲ့သူတို့ကဒီ Lautaro Martinez ကိုပဲအစားထိုးခြင်းနဲ့ရာသီကုန်မှာ Aguero ကိုလက်လွတ်ဆုံးရှုံးပွဲရှိတဲ့အတွက်ကြောင့်သူ့ရဲ့နေရာမှာအစားထိုးဖို့စဉ်းစားနေလို့ Inter Milan ကတော့သူ့ကိုရော်ချင်းငွေတန်း100ထိတတ်မှတ်ထားတာလည်းဖြစ်ပါတယ် Man City အနေနဲ့လက်ရှိမှာသူတို့က David Alaba ကိုခေါ်ယူဖို့မှာလက်စွန့်သွားပေမဲ့အခြားနောက်ခံလူတယောက်ကိုတော့စောင့်ကြည့်နေစေဖြစ်တယ် Alaba ဟာသူတို့လိုချင်တဲ့ကစားမတယောက်ဖြစ်ပေမဲ့လောက်ခလာစာယူရိုတန်း30ကိုပေးချေလိုချင်မရှိတဲ့အတွက်ကြောင့် Alaba ကိုခေါ်ယူတော့မှာမဟုတ်ဘူးလို့ဆိုခဲ့တာပါ Tottenham Hotspur ရဲ့နီးပြ Jose Mourinho ကတောင်ပံကစားမ Gareth Bale တယောက်မကြာမီချိန်တွင်းမှာပုံမှန်ကစားခွင့်မိနစ်အနည်းငယ်စတင်ရရှိလာမယ်လို့ပြောပါတယ် Gareth Bale အနေနဲ့200သီးလောက်ဘောလုံးမကစားရတဲ့အတွက် Spurs မှာစပြီးရုန်းကန်နေရတယ်ဒါပေမဲ့သူ့အနေနဲ့ training မှာဒီတက်ပိုကြိုးစားမယ်ဆိုရင်တော့ပါဝင်ကစားခွင့်တွေစတင်ရရှိလိမ့်မယ်လို့သူကပြောကြားခဲ့တာလည်းဖြစ်ပါတယ် Spurs အနေနဲ့လက်ရှိမှာဒီနေ့ရာသီတွင်းမှာစူဖလားတွေကိုချင်းချောင်းနိုင်စွမ်းရှိပေမဲ့ကစားမတွေအနေနဲ့အောင်မြင်မှုဟာလုံးဝမရရှိသေးပဲဒီတက်ပိုပြီးတော့အာရုံစုစိုက်ဖို့လိုအပ်တယ်လို့ဆိုပါတယ်ကြာပင်းနေမှာတော့သူတို့အသင်းက Liverpool နဲ့အရေးပါတဲ့ပွဲကစားဖို့ရှိတဲ့အချိန် Tottenham ဘက်ကမဖြစ်မနေ3မှတ်ရယူမှ
ချန်ပီယံဆုရဲ့လမ်းကြောင်းထဲမှာဆက်ရှိမယ်လို့သူကသတိပေးခဲ့တာပါဟိုတနေ့ကဒွေးမှာထိုးသက်ခဲ့တဲ့ UFC ရဲ့250ခွန်ပွဲမှာတော့ Conor McGregor ကအမေရိကန်က fighter Dustin Poirier ကိုရှုံးနေသွားတယ်ဒါပေမဲ့အဲ့ဒီပွဲမှာရှုံးနေပေမဲ့ UFC ရဲ့ Money Man ဆိုပြီးနာမည်ကြီးနေတဲ့ Conor McGregor ဟာရှုံးနေခဲ့ပေမဲ့လည်းဒေါ်လာ30ကျော်ထိရရှိခဲ့ပါတယ် Conor McGregor ကအဲ့ဒီပွဲထိုးသက်တဲ့အတွက်ထိုးကြီးက9သန်းရရှိခဲ့ပြီးတော့သူအရင်ထိုးသက်ခဲ့တဲ့ Donald Cerrone နဲ့ပွဲကထက်2သန်းပိုရခဲ့တယ်ပေးပါပြူကရတဲ့အပိုစုကြီးငွေမှာတော့ Conor McGregor ကနောက်ထပ်15သန်းရရှိခဲ့လို့စုစုပေါင်းတန်း20ထိရခဲ့တာပါသူဟာပြီးခဲ့တဲ့နှစ်တုန်းက Donald Cerrone ကိုနိုင်ခဲ့တော့ကစုစုပေါင်းဒေါ်လာတန်း30နဲ့အပိုရုပ်တန်တွေစပွန်ဆာတွေကနေစုစုပေါင်းဝင်ငွေတန်း80ထိရရှိခဲ့သူပါအဲ့ဒီပွဲကိုအနိုင်ရခဲ့တဲ့ Dustin Poirier ကထိုးကြီး1သန်းနဲ့ပေးပါပြူလို့ခေါ်တဲ့အပိုစုကြီးငွေကနေနောက်ထပ်3သန်းစုစုပေါင်း4သန်းရရှိခဲ့လို့သူ့ရဲ့ဇာမဘွားထိုးကြီးအများဆုံးရတဲ့ပွဲလေးဖြစ်ပါတယ်ဒါတွေကတော့စိတ်ဝင်စားစရာနောက်ဆုံးရအားကစားသတင်းတွေကိုတင်ဆက်ပေးတာပါအခုလိုမျိုးစိတ်ဝင်စားစရာအားကစားသတင်းတွေကိုနားဆင်ကြကြည့်ရှင်တော့ UK Matchday ရဲ့ Facebook နဲ့ YouTube Channel ကို follow လုပ်ထားပါလို့တောင်းဆိုရင်းနဲ့ဒီနေ့ရဲ့အစီအစဉ်ကိုဒီမှာပဲဆုံးသက်ပါစေအားလုံးကိုကျေးဇူးတင်ပါဗျ